ါတယ်အများကြီးရောဂါလှုပ်ရှားမှုတွေအများကြီးရှိပါတယ်အဲ့ဒါနဲ့တူတူကျမတို့ကသာတယ်တနည်းတို့တက်ရှိတယ်ဆိုတဲ့အကြောင်းကိုရက်တီရတာဖို့အတွက်4နိုင် community campaign ကိုပြုလုပ်ပါမယ်အဲ့ဒီ4နိုင် community campaignဒီကြရင်ပါကျမတို့ခုနကပြောထားတဲ့ကြွေးကြော်သားလေးတွေနဲ့ကြွေးကြော်ပြီးတော့ဆုံးသတ်မယ်เนาะအဲ့တော့ဆိုရင်ကျမတို့ကိုယ်နိုင်ကိုမနစ်ကမ်ပိန်းကိုစတင်ဖို့အတွက်လက်ခုပ်ပြီးဖို့အတွက်မြစ်ထားတဲ့ခါပါတယ်ရှင်လို့ဘယ်စခါ